နားဆင်နေသူပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ဘာမီးစ်နျူးချန်နယ်ကနေကြိုဆိုလိုက်ပါတယ်ပရိသတ်တို့အတွက်ကျမရဲ့ဗဟုသုတအကြောင်းအရာတွေကိုတင်ဆက်ပေးမှာမလို့ချန်နယ်လေးကိုလိုက်ကန်ဆပ်စခရိုင်းလေးလုပ်ပေးကြပါအောင်ရှင်ဒီနေ့မှာတော့လီနာယောဂအကြောင်းကိုတင်ဆက်ပေးကြပါမယ်အစာမကြီးရင်ပြည့်ရေကဖြစ်တာကနေတစိမ့်လီနာယောဂဖြစ်လာပါတယ် အဓိကအကြောင်းကတော့ခြေကဲကြက်ခဲတဲ့အပူအဆက်အကျော်လို့ရအစာများတော့စားတဲ့တောက်တဲ့အချိန်မှမှန်ကန်အောင်မနက်စာစားတဲ့အချိန်မှာဘိုက်ကောင်းအောင်စားပြီးတော့တနေ့လုံးဘာမှမစားဘဲနေတော့ညနေကြပြန်တော့လေဘိုက်ကောင်းနေအောင်တနေ့ကြီးစားတတ်တော့အစာအိမ်ရောက်တတ်တဲ့ဆေးတွေကိုအစားများတာကြောင့်ပဲဖြစ်ပါတယ်အဲ့ဒီယောဂဖြစ်လာရင်ရင်ထဲမှာစိုးနေနေတဲ့ခံစားရတော့အစာအိမ်ထဲမှာဖောင်းနေပြီးလေးနာတယ်လို့ခံစားရ
ထပ်ဆက်တာရှင်ကောင်းတဲ့မှာပူလောင်နေတော့အောင်တာဝမ်ချုပ်တဲ့စားရရောဂါတွေကိုခံစားရတတ်ပါတယ်လေးနာရောဂါရှင်တွေရှင်ကောင်းပူခြင်းဟာအဆိုင်တဲမှာအဆက်တက်လွန်ကဲနေလို့ဖြစ်ပါတယ်အဆက်တက်ကိုပြတ်ပယ်စေတဲ့အေကာလီအပျော်စားဆေးတွေပေးနိုင်ပါတယ်အဲ့ဒီထဲမှာတော့နွားနုတ်စိတ်နှုတ်တွေလည်းပါဝင်ပါတယ်စားဆိုတာမက်ဂနီဆီယမ်အောက်ဆိုင်အလူမီနီယံဟိုက်ဒရိုနိုက်ဆိုက်ကယ်လ်ဆီယ
ချုပ်စေပါရီတချို့ကတော့ဝမ်းသာစေပြန်ပါရီဒီအတွက်ဝမ်းလဲလှုပ်ရအောင်ဝမ်းလဲမပြတ်ရအောင်ဧကာလီတွေတစ်မျိုးတည်းမပေးဘဲရောစပ်ပြီးပေးလေရှိပါရီနောက်တစ်မျိုးကတော့အစာအိမ်ကအက်ဆစ်တက်အထွက်နေအောင်လို့အာယုန်ကြောကနေတစ်ဆင့်ထိန်းနေစေရလဲရှိပါရီအသုံးမတော်ရင်တော့အာခေါင်၆တောင်းမျက်နှာနေမြန်းတော့နှလုံးခုန်မြန်းတော့စားတဲ့မလိုအပ်တဲ့ဘေးထွက်အာနိသွင်းနေလဲရှိပါရီဟစ်တမင်လို့ဆိုရဲဓာတ်ကနေတစ်ဆင့်ထိန်းချုပ်တာလဲတတ်တာစေပါရီမိမိအနေနဲ့လေးနာယောဂမဖြစ်ရအောင်တကယ်လို့ဖြစ်နေခင်လေမြန်မြန်ပြတ်အောင်လို့အခုပြောမယ့်အချက်တွေကိုလိုက်နာသင်ပါရီကျိညံ့လွယ်မဲ့အစာအာဟာရကိုအချိန်မှန်စားပေးသင်ပါရီစားတဲ့အခါမှာလေစိတ်ရွှင်ရွှင်လန်းလန်းအေးအေးဆေးဆေးနဲ့ကျိညံ့အောင်ဝါသင်သင်ပါရီအလုတ်ထဲမှာစိတ်ကရောက်ပြီးအစာကိုစက်မြို့တလို့မစားသင်ပါဘူးအစာစားနေတော့စကားကလည်းမျက်မျက်မပြောသင်ပါဘူးအပူအဆက်တွေလက်လုတ်ချင်တွေစိတ်သိမ့်များတဲ့အကြော်အလော်တွေနဲ့စီပြန်ဟင်းတွေအရန်ဆေးလေးနဲ့ကိုွန်တွေကိုလည်းရှောက်သင်ပါရီဆေးရွက်ကြီးငုံတော့ဝါရကိုလည်းမလုတ်သင်ပါဘူးတောကကဲကဲနဲ့အေးရေးဝဝအိတ်သင်ပါရီမြမတိုင်းရင်ဆင်းကြီးတွေလည်းအသုံးတဲတာတွေအများကြီးရှိပါရီရှင်းခုန်နေတဲ့ကိုနွားနုနဲ့တောက်ပေးနိုင်ပါရီစက်တုံဖြူနဲ့နှံတွေဟာလေနာယောဂပြောက်စေရဲ့ဆေးတွေပါပဲညာရှိသလိုအမျိုးမျိုးမြှိဝဲနိုင်ပါတယ်အပြောသည့်ဖီးချန်းအစင်ရင်ရင်ကိုအခွန်နှောင်းအသားကိုပပလီပြီးအချောင်းလန်းကောင်အမှုံပြုတ်ပြီးတော့အဲ့ဒီအမှုံကိုဟင်းရည်တောက်စုံနဲ့တစုံတနည်းနှစ်ကြိမ်ကနေသုံးကြိမ်ထိရှည်နေဖြစ်စေနွားနုနဲ့ဖြစ်စေတောက်ပေးရင်လည်းလေနာပြောက်ပါတယ်ဈေးပြူသည့်အချောင်းအစိမပါဘဲနဲ့အမှုံထောင်းပြီးနှွဲချုံမုံနဲ့စားတူယောဂတစ်ခါတောက်ရင်ဟင်းချူတောက်စုံတစုံတနည်းနှစ်ကြိမ်ကနေသုံးကြိမ်ထိတောက်ပေးရင်လည်းလေနာပြောက်ပါရီနားစိတ်ပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်။နောက်ရက်တွေမှာလည်းဘယ်လိုမျိုးစိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးအောင်လဲဆိုအောင်မျှော်နားဆင်ပေးကြပါအောင်နော်။ Channel လေးကိုလည်း Like and Subscribe လေးလုပ်ပေးခဲ့ကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။